Guerrilla Warfare, DNA ကိုပြောပါတယ်။ကျွန်တော်တို့ကအဲ့မှာမိုင်းထောင်ထားတာစောစောကလေးထောင်ထားကြပေါ့။ဒီကရှင်းနိုင်လောက်ကိုကင်းတာထွက်ထလာပြီးဒါမှမဟုတ်ရင်ကျွန်တော်တို့အဲ့ဒီနောက်ဖက်ကမူးပေါင်းကဖွဲ့ဟိုဒီချုံကိုတိုက်ခိုက်ဖို့လားဒီလိုထွက်လာခဲ့တာပေါ့။ထွက်လာခဲ့တဲ့အချိန်မှာကျွန်တော်တို့ကစလေးတွေကအမြင်မြင်လာလေဘယ်လိုဝင်နေဘယ်လိုမှမိုင်းကိုဒီတတိယလေးလုံးတွဲထားတဲ့မိုင်းကိုဆွဲလိုက်တာပေါ
ကျွန်တော်မသိဘူးမနေ့တည်းနဲ့ခါကျတော့မှဒီလုံရလက်ပေးနေတယ်ဆိုတော့အကြောင်းပြောတော့မှကျွန်တော်တို့ကြီးကစွာကြီးမြေသားမရှိတော့ဘူးလို့မြေပြုတ်ဥပဒေအရေးပြန်တော့သွားခဲ့တယ်။အင်္ဂုတ်ကကြေးရွာဟာပြူစောထီးတွေနဲ့စက်ကောင်စီတပ်တွေအများစုနေထိုင်ရာကြေးရွာတစ်ခုဖြစ်ပြီးအဲ့ဒီကြေးရွာကထွက်ကအနီးအနားရှိကြေးရွာတွေကိုမင်းစုဖြက်စီးတာပြည်သူပြစ်စီတွေယူဆောင်တာလှုပ်လှည့်ရှိပြီးဒေသကာကွယ်
ကိုကကြေးရွာမှာတက်ဆွဲနေထိုင်တဲ့ပြူစောတီတွေနဲ့စစ်ကောင်စီတပ်တွေဟာအနီးအနားရှိကြေးရွာတွေဖြစ်တဲ့အွန်ဆန်သာရွာမှာအေတရာလေးလုံးကျွန်းတကုတ်ကြေးရွာမှာစခွနလုံးပင်လယ်ရွာမှာစတုံးအေ၆ဆုံးမှာနေအေ၅၀လောက်အထိမင်းစုဖြစ်စီခဲ့တယ်လို့ဆိုပါရယ်အခုမိုင်းဆွဲတိုက်ခိုက်တာကိုကယ်ရီလာဝါဖဲခေပီခေ TSR တဆယ်တိုက်ကနိုင်းစတာပလအေပရလအက်ဖ်တရင်တဆယ်တရင်စချောက်တရင်ချောက်ပါကဖနဲ့ပါလာဖပူပေါင်းတပ်ဖွဲ့တွေကဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။တက်တနင်းစီအေဂျင်စီရဲ့နောက်ဆက်ရသတင်းတွေကိုတက်တနင်းစီအေဂျင်စီ Facebook ပေးနဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးကြည့်ဆူနိုင်ပါတယ်။